ကဲ့ရှင်ကျမတို့ကပေါ့နော်ဒီလွတ်လပ်ရေးနေ့ကိုပေါ့နော်ကျမတို့နိုင်ငံရေးကျင်းသားတွေပေါ့ကျမတို့တော်တော်လေးကိုမျှော်လင့်ထားပါတယ်ကျမတို့တင်မကပါဘူးရှင်ဟိုပြည်သူလူထုတွေရောဒီနိုင်ငံရေးကျင်းသားမိသားစုတွေအားလုံးကလည်းမျှော်လင့်ထားပါတယ်အခုမျှော်လင့်ချက်တွေမှာမျှော်လင့်ချက်တွေနဲ့ကျမတို့ကပေါ့နော်ကျမတို့ရဲ့နိုင်ငံရေးကျင်းသားတွေအားလုံးကျမတို့စောင့်မျှော်နေကြတာပါအခုလိုမျိုးနိုင်ငံတော်အစိုးရနေပြီးတော့ဒီနိုင်ငံရေးကျင်းသားတွေပေါ့နော်ဒီကျင်းသူကျင်းသားတွေအားလုံးရဲ့ပေါ့နှစ်တဝက်ကိုဟိုလုတ်ပြရှော့ပေးမယ်ဆိုတာမျိုးကကျမတို့ဒီနိုင်ငံရေးကျင်းသားတွေအားလုံးကတယောက်မှလွတ်မှာမဟုတ်ဘူးမလွတ်ချင်လည်းမလွတ်နဲ့ပေါ့ရှင်ဟိုလွတ်ပေးမယ်ဆိုရင်လည်းပေါ့နော်လူငယ်ချမ်းသာကွင်းနဲ့လွတ်ပေးတင်လို့ကျမတို့ကပြောချင်ပါတယ်ဒီအစိုးရကိုပေါ့နော်အဲနောက်တော့ကျမတို့ခုပြောချင်တာကတော့ဒီနိုင်ငံတော်အစိုးရပေါ့တမန်တော်အသင်းစင်ကိုကျမပြောချင်တာကတော့ဟိုပေါ့နော်ကဘာမှာတော့ပြုပြင်ပြောင်းလဲနေပါလေပြုပြင်ပြောင်းလဲနေပါလေဆိုပြီးတော့ပေါ့အတန်ကုန်ဟစ်ပြီးတော့ပေါ့နော်ပေါ်နေပေမဲ့အခုကျမတို့ဒီနိုင်ငံရေးကျင်းသားတွေကိုနှစ်တဝက်လွတ်ပေးမယ်လို့သူတို့နှစ်တဝက်ကျင်းသူကျင်းသားတွေလွတ်ပေးမယ်လို့ပြောတာနှစ်တဝက်လွတ်ပေးမယ်လို့ပြောပြီးတော့အခုပေါ့နော်လွတ်ပေးလိုက်တယ်နိုင်ငံရေးကျင်းသားတယောက်မှမပါဘူးဟိုကဘာမှာတက်တော့ပြုပြင်ပြောင်းလဲနေပါလေပြုပြင်ပြောင်းလဲနေပါလေအတန်ကုန်ဟစ်အော်နေပေမဲ့ပေါ့နော်ဒီမိုကရေစီနိုင်ငံဆိုတော့အသွင်ကူးပြောင်းရေးဟာလုံးဝပေါ်ပေါက်မလာဘူးလေအဲဒါကြောင့်ကျမတို့ကနေပြီးတော့ဟိုလွတ်ချင်လဲလွတ်မလွတ်ချင်လဲမလွတ်ချင်လဲမလွတ်ဘူးလို့ပေါ့နော်ယောက်ျားတွေပြီးသားစားမယ်ပေါ့နော်ရဲရဲတင်းတင်းပြောစေချင်တယ်အခုလိုမျိုးမလိမ့်တစ်ပတ်နဲ့ပေါ့နော်နိုင်ငံတော်အုပ်ချုပ်နေတဲ့တမန်ရကိုတိုင်ကနေမလိမ့်တစ်ပတ်နဲ့အခုပြည်သူတွေကိုလိမ့်ညာနေတာမျိုးကျမတို့လက်မခံဘူးရှင်အဲနောက်တစ်ခုကပေါ့ကျမတို့ဒီနိုင်ငံရေးကျင်းသားတွေအားလုံးဟာပေါ့တန်းကြီးကြက်ကြက်ရနေရနေပြီးတော့ဟိုဆောင်ရပေးနိုင်တဲ့လူမျိုးတွေဖြစ်တယ်အဲ့တော့ကျမတို့တိုင်းပြည်ကိုပြုရင်ပြောင်းလဲနေပါပြုရင်ပြောင်းလဲပေးနေပြုရင်ပြောင်းလဲနေပါတယ်ကျမတို့တိုင်းပြည်တိုးတက်ရေးအတွက်ကိုခေါ်ဆောင်နေပါတယ်လို့ပြောလို့ရှိရင်ကျမတို့နိုင်ငံရေးကျင်းသားတွေအားလုံးကိုလှုပ်ပေးပြီးတော့ကျမတို့တိုင်းပြည်တိုးတက်ရေးအတွက်ကိုပူးပေါင်းဆောင်ရွက်ပေးစေခြင်းလေပူးပေါင်းဆောင်ရွက်လဲတင့်တယ်ပေါ့အဲ့ဒါကြောင့်ကျမတို့ကနိုင်ငံရေးကျင်းသားတွေကိုမြန်လုံးလှုပ်ပေးပါလို့တောင်းဆိုတာပါအဲသူတို့ဘက်ကအခုနိုင်ငံတော်အစိုးရအနေနဲ့မလှုပ်ပေးဘူးတမန်တော်ကြီးဦးသိန်းစိန်နေတာမလှုပ်ပေးဘူးဆိုရင်လည်းကျမတို့ကနေပြီးတော့နိုင်ငံရေးကျင်းသားတွေလွတ်မြောက်ရေးအတွက်ကိုကျမတို့ကပေါ့နော်ဆက်လက်ပြီးတော့ကျမတို့နိုင်ငံတော်ထွက်သိချင်တဲ့ထွက်မယ်ရှင်ဟိုတယောက်မှမလိုက်ချင်နေပြီဆိုကျမတယောက်ထဲပေါ့နော်ဟိုကျမနိုင်ငံရေးကျင်းသားတွေလွတ်မြောက်ရေးအတွက်ကိုကျမတို့ကတောင်းဆိုသွားမှာဖြစ်ပါတယ်ရှင်ကျမတို့ကတော့မလှုပ်ပေးဘူးဆိုရင်တော့ကျမတို့ဆက်လက်ပြီးတော့ပေါ့နိုင်ငံရေးကျင်းသားတွေလွတ်မြောက်ရေးအတွက်ကျမတို့ဆက်လက်ပြီးတော့ဟိုရရတဲ့အနေနဲ့ကျမတို့ပေါ့နော်နိုင်ငံတော်ကျမတို့တောင်းဆိုသွားမှာဖြစ်ပါတယ်ရှင်